ทเลยส่วนใหญ่ต้องน้องนายอะเนี่ยนัดเทอยู่ในตะเทและสาวเนี่ยสายลุยใหญ่ปองพอลุยใหญ่บ่เนาะซีกว่าลีเนี่ยเราถ่ายข้ารู้เลยกองนะไล่ละအားလုံးပဲမင်္ဂလာပါရှင်ကေတရီဖြစ်ပါတယ်ခင်ဗျားတို့အခုပကူးမြင်းလန်းနဲ့ရန်နာလန်းတောင်မှာရှိတဲ့ဆမနီယာရန်ကုန်အစစ်မြစ်လက်ကားစည်းကိုရောက်နေရပဲဖြစ်ပါတယ်ရှင်ဒီဆမနီယာဆိုတာကတော့စင်ကာပူအခြေစိုက်ဖြစ်တယ်ပြီးတော့18နိုင်ငံမှာလည်း project တွေအများကြီးရှိတယ်ဒီဆမနီယာမှာလက်လီရောလက်ကားရောရောင်းချပေးနေတဲ့လက်ကားစည်းဆိုပြီးတော့ခင်ဗျားတို့ခေါ်ကြတယ်ပေါ့နော်နိုင်ငံပေါင်းကလည်းပဲ900ကျော်ရှိတယ်ဆိုတော့ခင်ဗျားအခုအထက်မှာဝင်ပြီးတော့သွားပြီးတော့လေ့လာမှာဖြစ်ပါတယ်ခင်ဗျားရဲ့ဒီဗီဒီယိုလေးကိုစိတ်ဝင်စားရဆိုလို့ရှိရင်အဆုံးထိစက်ကြည့်ပေးပါအောင်နော်ตัวดีကလေးတွေကလေးတွေအတွက်ပေါ့เนาะဆိုင်နာမည်ကကြတော့ good you who တဲ့အဒီမှာလဲပဲအဟိုးဆေးရမယ် retain ရမယ်ပေါ့เนาะလက်လီလက်ကားဈေးလေးလည်းရှိရဲအဲခုနမေးကြည့်လိုက်တာတော့ငါးခုနဲ့အထက်ဝယ်တာနဲ့လက်ကားဈေးနဲ့ရမယ်ပေါ့เนาะဒီလေးဆမနီယာကိုသဘောကျတာလေသူကကျတော့ဒါလက်ကားကိုလက်ကားတည်တန့်ပေါ့เนาะဒါပေမဲ့လက်လီလည်းရောင်းပေးတယ်ရေးထားတာဆိုလို့ရှင်သူကလက်ကားဈေးလက်လီဈေးတစ်ခါတည်းရေးပေးထားတယ်အဲ့တော့အဘလောက်ဘလောက်လေးမင်းနေစရာမလိုတော့ဘူးပေါ့နော်ဆိုတော့ဒီမှာမျက်မှန်လေးတွေလိုက်လာဘီဇနက်ဘက်ပုံပါမျိုးပေါ့နော်ဒီ hari ဆိုလဲတအားကောင်းတယ်ဒါဆိုလဲသူကလက်လီလက်ကားချင်းရေးရေးထဲထားတယ်ပေါ့နော်ခေါင်းနေဆောင်နေတပတ်တွေအယခင်မှွေရာအဲ့ဒါတွေကအစအကုန်ရှိရယ်ပေါ့နော်ဒါကတော့ good you ဘူးဆိုတော့ sign တွေကို live လာပြီးတော့လေ့လာကြည့်ရပါတော့ဆိုတော့အဲ့ရခင်းနေခေါင်းနေဆောင်နေရအစာပေါ့နော် fancy အစုံပြီးတော့ကလေးကစားချင်အယုတ်လေးတွေအကုန်လုံးအစုံရှိတယ်ငါးခုနဲ့အထက်ဝယ်ရနဲ့လက်ကားစင်းနဲ့ရမယ်ပေါ့နော်အခုနည်းနည်းတော့မောသွားပြီအဲဒီဆမနီယာတည့်ရတိုင်းပဲအဲ့ဒီကလည်းတော်တော်ကျဲတယ်ဆိုင်ငန်းတွေကလည်း900ကျော်ရှိတယ်ဆိုတော့ K ကတော့အခုအဲတဝက်လောက်တော့ရှိပြီပေါ့နော် K ဆိုင်တွေအကုန်လုံးသွားပြီးတော့လေးလာပြီးသွားပြီးတည်ဆင်တာလေးတွေမေးပြီးသွားပြီးအခုနည်းနည်းမောလာပြီအဲ့တော့ K မေးကြည့်လိုက်တယ်ဆမနီယာမှာတဲ့ easy math ဆိုတာရှိတယ်အဲ့ဒီမှာကိုကြိုက်တဲ့အစားအစာလေးတွေကိုအဲရွေးချယ်ပြီးတော့သွားပြီးတော့စားရင်းနဲ့နားလို့ရတယ်ပေါ့နော်အခုကြရအဲ့ဒီ easy mark ကိုခဏသွားပြီးတော့နားမယ်လိုက်ကြည့်ပြပါအောင်နော်ဆိုတော့အခုကကြတော့ဒါ easy mark မှာပေါ့နော်အဲကြရဒီမှာသမင်းနဲ့ဟင်းနဲ့ဘူးဝယ်ခဲ့တယ်ရှေးတန့်ဝယ်ခဲ့တယ်မုံဝယ်ခဲ့တယ်အဲ့တော့ဘိုက်လည်းရမ်းစာနေပြီဆိုစားလိုက်အောင်မယ်နော်ဟုတ်လို့လည်းကောင်းတယ်ဒီမှာကျတော့အေးစစ်စစ်ဈေးဝယ်လို့ရတယ် shopping ထွက်လို့ရတယ်ပြီးလို့ရှိရင်လည်းပဲအဲ့လိုမျိုးအဲဘိုက်စာလာလို့ရှိရင်ဒီမှာအဲ easy math ထဲမှာပေါ့နော်အဆုံရှိတယ် coffee အေးစားစရာအကုန်ရှိတယ်အဲ့တော့ကိုယ်စိုက်တာယူပြီးတော့ဒီလိုခိုင်ကုန်လေးမှာလာပြီးတော့အေးစစ်စားလို့ရတယ်အနားယူလို့ရတယ်နော်အဲ့တော့ကြီးကဆက်စားလိုက်အောင်မယ်ဘာဖြစ်လဲဆိုတော့ပြီးလို့ရှိရင်ဆက်ပြီးတော့ကြည့်ရမယ့်ဆိုင်တွေအများကြီးရှိသေးတယ်အဲ့တော့အရင်စားလိုက်အောင်မယ်နော်ခုကတော့ဆမနီယာရဲ့ promotion area ကိုရောက်နေတာပေါ့เนาะမြင်တဲ့အတိုင်းပဲအကျယ်ကြီးပဲပေ60ပတ်လည်းရှိရဲတော်တော်ကျယ်တယ်ပေါ့เนาะအာဒီမှာဆိုလို့ရှိရင်သူက promotion တွေလည်းအမြဲလိုလိုရှိတယ်ပြီးတော့ activities တွေဆိုလို့ရှိရင်လည်းပဲလीအပတ်စဉ်လစဉ် activities တွေလည်းပဲလုပ်ပေးရဲ lucky draw တွေဘာတွေဆိုလို့ရှိရင်လည်းဒီဆမနီယာ official facebook page မှာ lucky draw တွေလည်းပဲအမြဲတမ်း live နဲ့ပြုလုပ်ပေးနေတယ်ပေါ့เนาะပြီးတော့ဒီမှာကကြတော့ဘာတွေရမလဲဆိုတော့အဝတ်အထည်တွေလူသုံးကုန်တွေလျှက်စပစ္စည်း fancy cosmetic ဒါတွေအားလုံးကိုလက်လီလက်ကားဒီမှာဝယ်လို့ရတယ်လက်လီလက်ကားဆိုတာတဲ့ဒီဆမနီယာကတော့လက်ကားအားလုံးရဲ့ပင်ရင်းဖြစ်ဖို့အတွက်ပို့ပြီးတော့ရည်ရွယ်တာပေါ့နော်ဆိုတော့အခုကတော့ promotion area ကိုရောက်ပြီးမြင်တဲ့အတိုင်းပဲအရန်လှတယ်ဓာတ်ပုံရိုက်ချင်စရာတွေလည်းအများကြီးပဲဆိုတော့မရောက်ဘူးတဲ့သူတွေနေနေလည်းပဲလာပြီးတော့လေ့လာပါလာကြည့်ပါအခုကတော့ဒီမှာပေါ့နော်ကတိတလောက်ကတော့ဆိုင်ကန်းပေါင်းကလည်း900ကျော်ရှိတယ်ဆိုတော့ကအဲ့ဒီဆိုင်ကန်းတွေကိုလိုက်ပြီးတော့လေ့လာကြည့်မယ်အဲဟိုးဆေးယူမယ်ဆိုလို့ရှိရင်ဘလောက်ထိအောင်တက်တာလဲဆိုတာတွေလည်းပဲအဲကရဲ့ page မှာ online shop လုပ်တဲ့သူတွေဈေးဝယ်ချင်တဲ့သူတွေ shopping ထွက်ချင်တဲ့ဒီအတွက်ကတိတိချာချာလေးအဲမေးပြီးတော့ပြန်ပြီးတော့ information ပေးပေးမယ်လိုက်ကြည့်ပါနော်ဟာဒီမှာ square game ဖွဲ့သားတွေလည်းရှိတယ်ကဲ
မြင်တဲ့အတိုင်းပဲ promotion area မှာအရန်လှရဲပြီးတော့ဒီမှာ scrap gain ပေါ့နော်ဆိုတော့ဓာတ်ပုံလာရိုက်လို့လည်းရတယ်ဓာတ်ပုံရိုက်စရာတွေကလည်းအများကြီးပဲရှိတယ် photo booth တွေလည်းလှတာလေးအများကြီးပဲအဲ့တော့ကဲကတော့အခု promotion area မှာအဲဒီ scrap gain စာတွေ့ရပေါ့နော်ပြီးတော့ဟိုဘက်မှာဓာတ်ပုံရိုက်စရာလှတာလေးတခုရှိသေးတယ်လိုက်ကြမယ်နော်อ๋อแล้วตะคู่อ่ะเลยดีมาสมานียามาแอกันชื่อดิไอ้แอกันอ่ะดีมาป้อเนาะลาพี่တော့ဈေးဝယ်ခြင်းတဲ့သူတွေအနေနဲ့ကိုကြိုက်တဲ့ဆိုင်မှာဈေးဝယ်ဖို့အတွက်ကိုကိုကမတိလို့မေးရမယ်ဆွေးနွေးရမယ်ဆိုလို့ရှင်ဆိုင်မှာမေးမြန်းတာချက်ပေါ့เนาะအဲ့ဒီแอกันလေးมาตั้วပြီးတော့ဆိုင်อ่ะဒီတက်ဆိုင်อ่ะတာဝန်ရှိသူเนี่ยပေါ့အဲ့ဒီဆိုင်แอกันလေးมาตั้วပြီးတော့ကိုသိချင်တာလေးတွေကိုเอ๊ะๆซิซิตะติสะตันလေးမေးမြန်းလို့ရတဲ့ဒီแอกันလေးလည်းရှိတယ်နောက်ထပ်တစ်ခုอ่ะจ้ะတော့ဒီมาสแควร์มิเตอร์อ่ะလည်း5000ရှိတယ်ဆိုတော့တော်တော်เจ๋တယ်ပြီးတော့အာကပ်ပကင်ကလည်းပဲ1000ကျော်ဆန်းတဲ့နေရာဆိုတော့တော်တော်ကျဲပါတယ်ဆိုတော့ဆိုင်ငန်းပေါင်းကလည်း900ကျော်ရှိရဲဆိုတော့ကေကတော့အကုန်လုံးတိတ်စားနဲ့နဲ့ဆက်ဆက်သွားပြီးတော့လေ့လာကြည့်အောင်မယ်ပြီးတော့လက်လီလက်ကားလည်းရတယ်ဆိုတော့အားလုံးပဲလိုက်ပြီးတော့စိတ်ဝင်စားရင်အဆုံးထိကြည့်ပေးပါဦးနော်အခုကေကဒီဆမာနီယာဒီစင်တာတွေရပေါ့နော်အာမက်ဒိုနတ်ဆိုတဲ့ဒီဖန်စီတွေ8တွေအဝိချေရောင်းတဲ့ဆိုင်ထဲကိုရောက်နေရပေါ့နော်အခုကတော့ဒီဝင်ဝင်ချင်းမှာဆိုလို့ရှိရင်ဒီလိုမျိုးအာကလစ်လေးတွေတွေ့ရမယ်ပြီးလို့ရှိရင်ဒီမှာ8တွေရှိတယ်အဲ့တော့အကေကအခု step by step တောင်းမယ်ပေါ့နော်အခုဝင်ဝင်ချင်းဒီမှာ8တွေရှိရော8တွေအရင်ကြည့်မယ်အော်ပြီးလို့ရှိရင်ဒီ McDonald's ကနေပြီးတော့ကိုပိုင်ထုတ်ထားတဲ့ cosmetic လည်းရှိရဲဆိုတော့လေအဲ့ဒီမှာသွားပြီးတော့အကေတို့လေ့လာကြည့်မယ်အဲ့ပြီးတော့ wholesale လည်းရတယ်ဆိုတော့အဲ့ဒါလေးတွေကပြန်ပြီးတော့ information share ပေးမယ်နော်လိုက်ကြည့်ပေးပါဦးတရားကြတော့လေဒီ McDonald's ကနေပြီးတော့ကိုပိုင်ထုတ်ထားတဲ့ brand ပေါ့เนาะဒါ cosmetic တွေအဆုံးရှိတယ်တရားကြတော့သူကလက်လီလက်ကား wholesale လည်းရတယ်ပေါ့เนาะဆိုတော့ဒီမှာကြည့်ကြည့်တာတော့အဆုံးရှိတယ်ဒါတော့ပြန်ပြီးတော့ပေါ့เนาะဆိုင်ပြန်ဖွင့်နေတဲ့သူတွေအနေနဲ့ပေါ့เนาะအဲဒီမှာလာပြီးတော့လေ့လာကြည့်လို့ရတယ်စိုက်တာလေးလာပြီးတော့ဝယ်လို့ရတယ်ပေါ့เนาะဈေးကြီးလည်းအရန်တန်တယ်ဒါလေးဆိုရင်ချစ်စရာလေးအဲတူကကြတော့ packaging လောက်ထားပါတော့เนาะလက်ဆောင်လေးပါတွေပေးဖို့အတွက်ပေါ့เนาะတူကဒီမှာအထဲထဲမှာအများကြီးအစုံပါတယ်အာဒါလေးဆိုရင် 8800 တဲ့ဒါတော့8ဒီပေါ့เนาะဒီ8လေးဆိုရင်အရန်ချစ်စရာကောင်းတယ်ဒါအခုခေတ်စားနေတဲ့ဒီဇိုင်းလေးပေါ့เนาะဆိုတော့အများကြီးလဲဆန်တယ်ဒါလေးဆိုရင်ဘယ်လောက်လဲ2600ပဲရှိရဲ့ချစ်စရာလေးကိအင်ချီနဲ့ကွက်တိပဲဒီမှာဆိုလို့ရှိရင်လေအသူကဒီ cosmetic တွေသူကကိုပိုင်ထုတ်ထားတဲ့ကိုပိုင် brand cosmetic တွေရေပြီးတော့ဒီ fancy တွေ accessory တွေဒီလက်သေးနီးအာ fancy တွေနှာခမ်းနီးအားတွေအားလုံးပါတယ်ပေါ့နော်အဲ့ဒီဟာတွေဆိုလို့ရှိရင်သူက5000ဘူးပြေးလို့ရှိရင် 15000 ခိုင်နှုန်း off ရမယ်ပြီးတော့တသိန်းဘူးဆိုလို့ရှိရင်တော့ 30% discount ရမယ်ပေါ့နော်ဆိုတော့အဲ gear information ပေးပေးတာပေါ့နော်စိတ်ဝင်စားရင်ဆိုလို့ရှိရင်လူတိုင်းလာပြီးတော့ဒီမှာလာလေ့လာပြီးတော့ဝယ်ယူလို့ရပါတယ်ဆိုတော့ကေကတော့အခုဒီသဘောကျတဲ့ဟာလေးဝယ်ခဲ့တယ်။နောက်ဆိုင်လေးပါကြည့်အောင်မယ်။ဟုတ်ကဲ့နော်။ဒီမှာလည်းအကုန်အဆုံးရှိရဲ့ဒါကတော့ဒါ export ဆိုင်ပေါ့နော်။ဒီအားလေးတစ်ထည်တည်းဆိုရင် 3500 တဲ့။နှစ်ထည်ယူရင်တစ်ထည်လက်ဆောင်တဲ့။ဒီမှာဇက်ကောင်လေးလည်းအများကြီးရှိတယ်ပေါ့နော်။ဓာတ်ပုံရိုက်လို့ရတယ်။ဟိုဘက်မှာဓာတ်ပုံရိုက်တဲ့နေရာလေးလည်းအများကြီးရှိသေးတယ်။ K ဒါတော့ဟိုစာရေးလို့ရတယ်ပုံဖော်လို့ရတယ်ပေါ့နော် sequence လေးနဲ့လောက်ထားတာ။ K ကဆမ်မာနီယာရန်ကုန်မားကတ်မှာလက်လီလက်ကားရနိုင်မဲ့ item တွေ product တွေအကြောင်းကိုသွားလေ့လာပြီးတော့ပြန်ပြပြပေးရတာဖြစ်ပါတယ်။မြောက်ဖူးသေးတဲ့မိတ်ဆွေတွေလည်းတောက်ရောက်လေးလာကြည့်လို့ရသလို online shop လုပ်သူတွေစိုင်းဖွင့်ထားတဲ့သူတွေအပြင်ကဲတို့လိုမျိုး shopping လုပ်ရတာဝါဒနာပါတဲ့သူတွေအတွက်လက်လီလက်ကားဈေးတန်တန်နဲ့ရမယ့်နေရာဖြစ်တယ်လို့တောက်ရောက်လေးလာဝယ်ယူတင်ကြောင်းသတင်းကောင်းပါရင်းနဲ့ကဲရဲ့ဒီ video လေးကနေအားလုံးကိုနှုတ်ဆက်ပါတယ်။နောက်ထပ် KR vlog တွေမှာထပ်ပြီးတော့ပြန်လည်ဆုံတွေ့ကြပါရစေ။အားလုံးမကျမ်းမာရဲ့ view site ပါနော်။တတား